မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနာရဲ့ဩဂတ်လ24ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဂရင်းနီပြည်နယ်ဖရူဆိုမြို့နယ်အရှိတ်ချမ်းမှာရှိတဲ့လူမှုရေးနေထိုင်တဲ့ရွာတွေကိုစစ်ကောင်စီကဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်ကလေးငယ်3ယောက်ဒဏ်ရာရရှိခဲ့ပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်မှာအမျိုးသမီးတစ်ယောက်မြေမြုပ်မိုင်းနှင်းမိပြီးပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့စစ်တွေအပါဝဲရခိုင်ကမြို့တွေမှာရာဇဝတ်မှုတွေဘလောက်အထိရှိနေပြီလဲ။ဂရင်းနီပြည်မော်ချီဒေသမှာကျပ်ဦးတစ်လုံးကိုတထောင်ကျပ်ဈေးအထိကုန်စည်နှုန်းတွေတက်သွားတာဘာကြောင့်လဲ။စားသောက်ကုန်တွေဈေးတက်တာနဲ့ပတ်သက်လို့စစ်ကောင်စီကဘသူတွေကိုအပြစ်တင်လိုက်တယ်လဲဆိုတာနဲ့တော်လန်စစ်ဟာမဟာမိတ်ဖွဲ့နိုင်မှုအပေါ်မူတည်တယ်လို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကပြောလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်နော်ကနေတင်ဆက်သွားမှာပါ။ကင်းနီပီပရူဆူမြို့နယ်ရှပက်ချမ်းမှာရှိတဲ့လူထုရည်နေထိုင်တဲ့ကျေးရွာဘက်ကိုစစ်ကောင်စီကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကလင်းငယ်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကင်းနီအမျိုးသားများကကွေရက်တက် KNDF ကဒီကနေ့မှတင်ထုတ်ပြန်ပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိပေမဲ့ပရူဆူမြို့အမတ်ဆလဲတပ်မြင့်စစ်တဲချင်းရဲ့ကြောင်ဖက်ကနေဒရုန်းနဲ့မနစ်ကပဲပုံကျဲတိုက်ခိုက်ခဲ့တာပါ။ထိခိုက်ဒဏ်ရာရခဲ့တဲ့ကလင်းငယ်3ယောက်မှာအသက်10နှစ်9နှစ်10နှစ်အရွယ်လို့ဖြစ်ကြပြီးတော့ကလေးတယောက်ကအနေငယ်စိုးရင်ရတဲ့အခြေအနေရှိနေပါတယ်။မုံပြည်နယ်ဘီလင်းမြို့နယ်မရန်ကုန်းကျေးရွာမှာဩဂတ်လ23ရက်နေ့မနက်ပိုင်းကအမျိုးသမီးတယောက်မြေမြုပ်မိုင်းနှင်းမိပြီးတော့ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်။အဲ့ဒီနေ့မနက်8နာရီအချိန်လောက်ကမရန်ကုန်းရွာမှာနေတဲ့အသက်50အရွယ်ဒေါ်ဝဝနုဟာရွာအလွန်မှာရှိတဲ့သူ့ပိုင်တဲ့ခြံထဲကိုလမ်းလျှောက်လာတဲ့အချိန်ခြံအနားအရောက်မှာတော့မြေမြုပ်မိုင်းနှင်းမိခဲ့တာဖြစ်ပါတယ်။မြေမြုပ်မိုင်းနှင်းမိတာကြောင့်ဒေါ်ဝဝနုကဘယ်ဘက်နားပေါက်ပြဲပြီးလက်မောင်းမိုင်းစထိမှန်ဒဏ်ရာတင်မားနဲ့ပေါင်းတွေမှာမိုင်းစထိမှန်ဒဏ်ရာတွေရရှိခဲ့ပါတယ်။ဒဏ်ရာရရှိခဲ့တဲ့ဒေါ်ဝဝနုကိုတော့လူမှုကယ်ဆယ်ရေးအဖွဲ့တွေကဘီလင်းစေယုံကနေတဆင့်တထုံခရိုင်ပြည်သူ့စေယုံကိုပို့ဆောင်ပေးထားပါတယ်။ရခိုင်ပြည်စစ်တွေမြို့နယ်ကမွတ်စလင်၄ယောက်ကိုအလောက်ကန်ရမယ်ဆိုပြီးလိန်ညာခေါ်ဆောင်တွားပြတဲ့နောက်လူကုန်ကူးခံရရတယ်လို့မိသားစုဝင်တွေက DMG ကိုပြောပါတယ်။လူကုန်ကူးခံရသူတွေကတော့စစ်တွေမြို့နယ်အုံတော်ကြီးမွတ်စလင်ဒုက္ခဒေသခံကမမောက်စော်လင်အသက်16နှစ်ခေါင်းဒုက္ခကျေးရွာကဟာလာယာဆိုရွတာမင်နဲ့ဘုသူဖကျေးရွာကတဟာတို့ဖြစ်ကြပါတယ်။သူတို့လည်းရောက်ကိုရတဲ့တောင်မြို့နယ်မှာအလုတ်ရမယ်ဆိုပြီးတော့ခေါင်းဒုက္ခရွာဘိုင်းသားရွာစုသူကဂျူလန်လတည့်နေ့မှာလိန်ညာခေါ်ဆောင်တွားရဖြစ်တယ်လို့မိသားစုဝင်တွေကပြောပါတယ်။ကချင်ပြည်နယ်ကမိုင်းဖက်ကတ်လမ်းမကြီးပေါ်မှာရှိတဲ့နန့်ရွာကရေရက်နာဂိတ်မှာတော့ခီးတယ်နဲ့ကုန်တင်ကားတွေဩဂတ်လ23ရက်နေ့ညနေအထိရာနဲ့ချီပြီးတော့ပိတ်မိနေဆဲဖြစ်တယ်လို့ခီးတယ်တွေကပြောပါတယ်။နန့်ရွာစစ်တပ်ဂိတ်မှာဩဂတ်လ22ရက်နေ့မနက်ပိုင်းကကမိုင်းကနေဖက်ကတ်ကိုတက်လာတဲ့စစ်ကြောင်းကိုကြောက်ထုရွာနာမှာပြစ်ခတ်ခံရပြင်နောက်နန့်ရွာဂိတ်ဖြတ်တန်းသွားလာခွင့်ကိုပိတ်ဆို့လိုက်တာဖြစ်တယ်လို့ဖကတ်မြဂျီနာခီးတဲ့တင်ရင်မောင်းတယောက်ကပြောပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်တွေမျိုးအပါဝင်ရခိုင်ပြည်နယ်တွေကမြို့နယ်တချို့မှာတော့ခိုးယူဖောက်ထွင်းမှုတွေနဲ့မြို့လေကောင်မှာအမိမသိအလောင်းတွေတွေ့နေရလို့ပြည်သူတွေအကြဆိုးရင်ကြောက်လန့်တာတွေပို့ပြီးတော့မြင့်တက်နေကြပါတယ်။အခြေအနေတွေကဘလောက်ထိဆိုးရွားနေပါသလဲ။နရင်ဂျရာအင်းမြခိုင်ကစူးစီးထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစစ်တွေမျိုးမှာဆိုင်ကယ်ဖုန်းနဲ့မီးစက်ခိုးယူခံရမှုတွေဆက်တိုက်ဖြစ်ပွားခဲ့ပါတယ်။စစ်တွေမျိုးကတင်းနံကြောင်တစ်ခုမှာတန်တကာနှစ်ထပ်နဲ့ပိတ်ထားတဲ့ကြားကနေဆန်ကယ်နစီအခုတ်ခံခဲ့ရတယ်လို့ဆိုပါတယ်။ဒါအပြင်တောင်ကုန်းမျိုးကလူစေကားတဲ့ဘိုးရှုပ်လမ်းမကြီးပေါ်မှာဆန်ကယ်စီးလာတဲ့မိကလေးနှစ်ယောက်ရဲ့ဖုံးနဲ့ပတ်စံအိတ်တွေကိုနောက်ကနေဆန်ကယ်နဲ့ကက်လိုက်လာကအတင်းလူယူပြီးတော့မောက်ထွက်သွားတယ်လို့မျက်မြင်တစ်ယောက်ကပြောပါတယ်။
August la ko ye ne nyi a chain ga le tang go myo ma sei ji de ma san khan 6 khan phaw twin khan ya lo a thong saw pisi ri ne sa taw gung pisi ri a kho khan la ya re lo ti ya ba re an ne chaw pyu myo ni ri ma le ta bat a twin set le a si 20 jaw a kho khan ya re lo an ga lu mo ye tet jaw lou sha tu ti yaw ga pyo ba re now wanda jet di gung gung pya ma che le di wanda jet di gung gung pya we a pui sai myo ni ba ma le ta che jaw la pya ma a chaw pyu myo ni ne a myo ni ma le a so jet ni ga ba so le now ပြီးတော့ August 10ရက်နေ့ကစစ်တွေမျိုးယူပါမြောက်ရက်ကွက်ကရှောင်းထဲမှာအမျိုးသားအလောင်းတလောင်းတွေ့ရှိခဲ့ပြီး July 17ရက်နေ့ကစစ်တွေမျိုးဘော်လုံးကွင်းရက်ကွက်မှာရှိတဲ့တရားဝတီအာကစားကွင်းအနောက်ဘက်ရှောင်းထဲမှာလည်းအမျိုးသားအလောင်းတလောင်းကိုတွေ့ရှိခဲ့ပါသေးတယ်။အခုလိုဥပဒေမေးဖောက်ထွင်းခံရမှုတွေလမ်းမပေါ်မှာလူရဲခံရမှုတွေနဲ့အမည်မသိအလောင်းတွေတွေ့ရှိရတာများလာနေတဲ့အတွက်ကြောင့်ဒေသခံတွေအကြားစိုးရင်ထိတ်လန့်နေရတယ်လို့စစ်တွေမျိုးခန့်အမျိုးသမီးတယောက်ကပြောပါတယ်။ကယားဂရနီပြည်နယ်အတွင်းတိုက်ပွဲတွေနဲ့မိုးရသည်မှာလမ်းပြတ်တာတွေကြောင့်ကားလမ်းတချို့ပိတ်နေပြီးတချို့နေရာတွေမှာတော့ကျအုပ်တလုံးကိုကျက်တထောင်အထိပေးဝယ်နေရတယ်လို့ဆိုပါတယ်ဒီကြောင့်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစုစည်းထားပါတယ်ဖားဆောင်မြို့နယ်မော်ချီဒေသမှာကုန်စင်းတို့အဆက်မတန်မြင့်တက်လာပြီးကျက်အုပ်တလုံးကိုတထောင်ပေးဝယ်နေရတယ်လို့ဒေသခံတွေကပြောပါတယ်ကျက်အုပ်ကတလုံးဆိုတထောင်နလုံးဆို1500မျိုးဝယ်စားရအချက်ကိုစင်းတော့လည်းကုန်တဲ့တယ်မော်ချင်းဒေတာဟာကဲတူဖော်တဲ့ဒေတာဖြစ်လို့စီးပွားရေးဒေတာလို့ဖြစ်နေတာပါတိုက်ပွဲတွေကြောင့်လမ်းကြောင်းတွေပိတ်ဆို့ထားသလိုတခြားရှိတဲ့လမ်းကြောင်းတွေကလည်းမိုးသွေးဖြစ်နေလို့ကုန်ကားမဝင်နိုင်တော့တာကြောင့်အခုအောက်ကုန်းလကစပြီးဈေးထိုးတက်သွားတာဖြစ်တယ်လို့ဒေတာခန့်တူကပြောပါတယ်အဲမော်ချင်းစရာဒီလာတွေမိုးရွာတော့ဘာလဲကားတွေမတက်နိုင်ဘူးကောင်စင်းတော့မစားနေတော့ဆက်အမြဲတည်းတော့မော်ချီဒေတာမှာ80ရာခိုင်နှုန်းသောသူတွေကတနေ့လုံးတနေ့စားသမားတွေဖြစ်တာကြောင့်ကောင်စင်းနှုန်းထိုးသက်သွားတဲ့အတွက်အခက်ကြုံစေတယ်လို့ဆိုပါတယ်ကောင်စင်းနှုန်းတွေကိုလည်းလိုတလောက်ဝယ်လို့မရတော့ဘူးလို့လည်းဆိုပါတယ်ကောင်တွေမရှိတော့အဲကြောင့်မို့ဝယ်ချင်တော့လည်းဝယ်လို့လည်းမရဝယ်မစွေနောက်လူတွေကအကောလို့ဝယ်လိုက်မယ်ဆိုနောက်လူတွေဝယ်စားစရာဘာမှရှိတော့မှာမဟုတ်မော်ချီဒေတာမှာအခြေခံစားတောက်ကုန်ဖြစ်တဲ့ဆန်ပေါ်ဆမ်းမွေးတအိတ်ကို၄သိန်းကျပ်ရွှေရည်အေးဆန်တအိတ်ကို၃သိန်း9000ကျပ်စားစီတလီတာဘူးတဘူးကို8000ကျပ်ငရုတ်သီးချောင်းတပိတ်တာ8000ကျပ်ဓာတ်စီတလီတာ9000ကျပ်ကျက်သွန်ဒီတပိတ်တာ8000ကျပ်ကျက်သွန်ဖြူတပိတ်တာ10000ကျပ်ခရမ်းချင်းသီးတပိတ်တာ10000ကျပ်ပေးဝယ်ရတယ်လို့ဒေတာခန်တွေကပြောပါတယ်မော်ချီမှာတော့တောင်ပေါ်တောင်အောက်ဆိုပြီးဒေတာလိုက်ဈေးကွာဟာချဲ့တွေရှိတယ်လို့ရောင်းတဲ့ဆိုင်ပေါ်မူတည်ပြီးလဲဈေးနှုန်းကွာဟမှုတွေရှိတယ်လို့ဆိုပါတယ်။ဆန်အပါဝဲအခြေခံစားသောက်ကုန်ဈေးတွေအစမတန်မြင့်တက်နေတာဟာစီးပွားရေးလုပ်ငန်းရှင်တွေနဲ့ငွေကြေးကစားတဲ့သူတွေကြောင့်ဖြစ်တယ်လို့စစ်ကောင်စီဘက်ကအပြစ်ဖို့ခဲ့ပါတယ်။ဒါကိုစီးပွားရေးလုပ်ငန်းရှင်တွေကဘလို့မျိုးတုံ့ပြန်ပြောဆိုခဲ့ပါသလဲ။တန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်။ပြီးခဲ့တဲ့ August 22ရက်နေ့ကပြုလုပ်တဲ့22ကြိမ်မြောက်စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာကုံစင်းလုံးကြင်မြင့်မှုပြဿနာအတွက်မေကွန်းအကြိမ်ကြိမ်ထုတ်ခံရတဲ့အပေါ်စစ်ကောင်စီဘက်ကလုပ်ငန်းရှင်တွေကိုအပြစ်တင်ခဲ့တာပါစစ်ကောင်စီကတော့သူတို့လက်ထက်မှာကုံစင်းလုံးအစမတန်မြင့်တက်လာမှုကိုဝန်ခံခဲ့ပေမဲ့အကြောင်းရင်းဟာနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုငွေကြေးဈေးကစားသူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ဖြစ်တယ်လို့အပြစ်တင်ပြောဆိုလာတာပါစီးပွားရေးလုပ်ငန်းရှင်တို့ကတော့ကုန်စင်းလုံးမြင့်တက်လာမှုဟာမြမငွေကြေးတံမိုးဆက်တိုက်ကျဆင်းမှုအပေါ်စစ်ကောင်စီဘက်ကမထိန်နိုင်တာနဲ့ကုန်သည်ရေးအခက်အခဲတွေကြောင့်အတိကသက်ဆိုင်နေတယ်လို့ထောက်ပြပါဗျ။အတိကသူတို့ကငွေစင်းလုံးတင်ရအောင်လုပ်ပြီးတော့ငွေလဲလဲလုံးတင်ရအောင်လုပ်ပြရမှာပေါ့။အတိကသွားလုပ်ပြရမှာအဲ့ဒါပဲလေ။မြမငွေတံမိုးတောင်လုပ်ဖို့သာသူတို့ပဲရှိတယ်။အတိကငွေစင်းလုံးတက်နေတဲ့ကြောင့်မကုန်စင်းလုံးနဲ့တက်တယ်ကွာ။ငွေစင်းလုံးမတက်သေးငွေစင်းလုံးတင်ရအောင်လုပ်နိုင်ကုန်တင်နေတယ်လေ။ဒေါ်လာကြရကြမှာကွာ။နိုင်ငံကငွေပြည့်စုံဒေါ်လာတက်လို့ရှိရင်ဖတ်တူပါလို့လာလိုက်ကြမှာကွာ။အဲ့ဒါပေါ်ပဲဒီ။မလေးရတယ်လားစီမံခန့်ခွဲမှုလို့ဒီစည်းစည်းတက်ကွာ။မလေးရတော့တယ်လားစီမံခန့်ခွဲတဲ့ခါကျတော့ဖမ်းလာပြီးတော့ဆိုပြီးစည်းကြလိုက်တာ။ဒီနေ့ကျတော့မလေးရသူ့အကူအညီပြုပုံစားလိုက်တဲ့ခါကျတော့ဒီနေ့ချက်ချင်းစီရအုံးအုံးလို့တက်လာတာ။စစ်ကောင်စီလက်ထက်မှာစံပါဝင်အခြေခံစားတောက်ကုံဈေးနှုန်းတွေဟာပစ္စည်းတမယ်ကိုအ ਨੇ ဆုံး၃ဆကနေ၄ဆနီးပါးအထိဈေးနှုန်းခုန်တက်လာပြီးရွှေဘိုပေါ်ဆန်ငွေတိတ်ကိုပင်၁သိန်းခွဲကျော်အထိဈေးနှုန်းမြင့်တက်နေတာပါငွေကြေးသုံးသက်သူလည်းဖြစ်တဲ့ရန်ကုန်တိုင်းလွှတ်တော်ကိုစားပြုကော်မတီ CRYH အဖွဲ့ဝင်ဦးတင်လွင်ကတော့စစ်ကောင်စီကကုန်ဈေးနှုန်းကျဆင်းစေဖို့သွင်းကုန်လျှော့ချတာနဲ့
ปู่กงตมารีเย่ปู่กงชางวยรีโกไล่หลานทิ้งฉုံนี่เว่แม่อะล้อมบ่ผิดปูโลต้องตัดปาเรကျွန်တော်နိုင်ငံရဲ့အခြေအနေကငကူတွေကကွာဟိုဒီနေ့စဉ်လိုအပ်ချက်ပေါ့နေ့စဉ်လိုအပ်ချက်တွေမှာကျွန်တော်တို့ကဟိုသွင်းကုန်ကိုကျွန်တော်တို့ကဟိုအားပြုရတဲ့နိုင်ငံမျိုးဖြစ်တယ်ကျွန်တော်နေ့စဉ်လိုအပ်ချက်မှာလောင်စာဆီယာအစပေါ့နော်ခြေကစားကုန်ကအစအဲ့လိုပေါ့နော်ဟိုကျွန်တော်တို့ကဟိုသွင်းကုန်လိုအပ်ချက်ရှိအဲ့တော့သူတို့ကကာဝယ်ဖို့ပေါ့နော်ကာဝယ်ဖို့တဲ့ဒီခြေနေကိုသူတို့ကကုစားရတဲ့အနေနဲ့သူတို့ကဟိုကသွင်းကုန်ကိုဟိုစားချောချောလို့တယ်သွင်းကုန်ကိုကန့်တက်ချက်တွေလုပ်တယ်အဲဒါပေမဲ့အခုနောက်ဆုံးဆောင်ရတဲ့မူကလည်းအတော်လေးကိုရှုပ်ထွေးပြီးတော့လိုက်နာကိုခက်ပြီးတော့ပုံတွေဒီပို့ကုန်လုံငန်းရှင်တို့သွင်းကုန်လုံငန်းရှင်တို့ဒုက္ခရောက်နေပြီးတော့ဒီကျွန်တော်တို့ရန်ရာတစ်ခုလုံးကနှီးခွေးပြီးတော့လုံးမဖြစ်ဘူးကွာအဲ့အခြေအနေတော့ကုန်စင်းလုံးအစမတန်မြင့်တလာမှုဟာစက်ကောင်စီရဲ့စီမံခန့်ခွဲမှုနဲ့မူဝါဒအမှားတွေအပြင်ငွေစက်ကူအစ်စ်ထုတ်ဝေမှုမြန်မာငွေတန်ဖိုးကျဆင်းမှုတွေကြောင့်အဓိကအသက်ဆိုင်နေတဲ့အတွက်စီးပွားရေးလုပ်ငန်းရှင်တွေကိုအပြစ်ဖို့ရုံနဲ့ကုန်စင်းလုံးကျဆင်းလာမှာမဟုတ်ဘူးလို့လုပ်ငန်းရှင်တွေကဝေဖန်ထားပါတယ်။ကုန်စင်းလုံးအစမတန်မြင့်တက်လာတဲ့အတွက်အခြေခံပြည်သူတွေဟာဝင်ငွေထုတ်ဝေမမျှတဲ့ပြဿနာကြားကနေဝမ်းတထွာတိုက်ပွဲတွေမှာအလူးလဲခံစားနေရပြီးငတ်မို့ခေါင်းပါမှုဘေးဒဏ်နဲ့ကြုံရမဲ့ကိန်းဆိုင်နေတာပါ။ခုခံတော်လှန်စစ်အောင်ပွဲဟာစစ်ရေးအရာမဟာမိတ်စုဖွဲ့နိုင်မှုအပေါ်မှာအများကြီးမူတည်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလက်ပါရီ။ဘာကြောင့်အခုလိုပြောတာလဲဆိုတဲ့အကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွဲရစူးစီးတင်ဆက်ထားပါရီ။ငါးနေ့ကထုတ်ပြန်ထားတဲ့28မြင်းဆောင်2023 NUG အစိုးရဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ညီကြီးတာကတော့မဟာမိတ်စုပ်ပိုင်နိုင်မှုဖြစ်ပါလေ။လူမျိုးတော်လည်းချင်းမှာကျွန်တော်တို့ဟာလူမျိုးစုလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မဟာမိတ်ဆက်ဆံရေးကို Federal Democracy ပြည်ညင်းပေါ်ချေခံပြီးစနစ်တကျတည်ဆောက်ထားတာဖြစ်ပါလေ။ဒါကိုပို့ပြီးစီးနှောင်အားကောင်းတဲ့မဟာမိတ်ဆက်ဆံရေးဖြစ်ထွန်းအောင်လှုပ်ဆောင်ထားဖို့တောင်းပါလေ။ဟုတ်ခံတော်လည်းအောင်ပွဲဟာစီရဲရမဟာမိတ်စုဖွဲ့နိုင်မှုအပေါ်မှာအများကြီးမူတည်နေတယ်ဆိုတာကိုပြောချင်ပါတယ်။လက်ရှိနေဦးတော်လန်ရေးအောင်ပွဲဟာလူမျိုးစုလက်နက်ကန်အဖွဲ့အစည်းတွေနဲ့စီရဲရမဟာမိတ်စုဖွဲ့မှုအပေါ်မှာမူတည်နေတယ်လို့လူမှုတော်လန်ရေးနဲ့လက်နက်ကန်တော်လန်ရေးကိုလည်းပေါင်းစပ်နိုင်ဖို့လိုအပ်တယ်လို့ NUG ယာယီသမ္မတကဆိုပါတယ်။ကျွန်တော်တို့ဟာစစ်အာဏာရှင်စနစ်အမြင့်ပြတ်ချေမှုန်းရေးမှာဘေးချေနဲ့ညာချေကိုတနည်းတည်းချောလန်းနိုင်ရဖြစ်ပါလိမ့်မယ်လူထုတော်လည်းလမ်းစဉ်နဲ့လက်နက်ကင်တော်လည်းလမ်းစဉ်ဟာတခြားဖြစ်ဖြစ်နေမရပါဘူးတိမ်မွေးစွာပုံစံအထူးပါပါလေလူထုတပ်ပွဲဖြစ်တဲ့နိုင်ငံရေးနည်းနဲ့ဟုတ်ကံတော်လည်းစစ်ဖြစ်တဲ့လက်နက်ကင်တပ်ပွဲဟာရန်ဖက်တွေမဟုတ်ပါဘူးမဖက်တွေဖြစ်ကြောင်းနားလည်ဖို့လိုပါလေလူထုတပ်ပွဲဟာစည်ရေခုခံဘောအချောက်ကိုပြရမှာဖြစ်သလိုလက်နက်ကတဲ့ဘက်ကလည်းလူထုတော်လည်းအချောက်ကိုပြရမှာဖြစ်ပါလေဒီလိုပေါင်းဆက်နိုင်မှုဟာအင်မတန်ရေးကြီးကြောင်ပြောချင်ပါလေ NUG အနေနဲ့လက်ရှိအချိန်ထိတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စည်ရေနိုင်ငံရေးအရာမဟာမိတ်စုဖွဲ့မှုကိုအတိုင်းအတာတစ်ခုထိတိစောက်ထားနိုင်ပေမဲ့လည်းဘယ်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့မဟာမိတ်စုဖွဲ့ထားတယ်ဆိုတာကိုအသေးစိတ်ထုတ်ဖော်ပြောဆိုထားတာမရှိသေးပါဘူးဒါပေမဲ့ဆရာနာသိမ်းပြီးတော့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတဲ့တိုင်းသားပြည်နယ်တွေကလက်နက်ကင်အဖွဲ့အစည်းတချို့က NUG အစိုးရနဲ့စစ်ရေးနိုင်ငံရေးမဟာမိတ်စုဖွဲ့မှုရှိတယ်လို့ထုတ်ပေါ်ပြောဆိုထားပါတယ်။လက်ရှိမှာ NUG အစိုးရကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေပူးပေါင်းကစစ်ကောင်စီတပ်ကိုစစ်ရေးအရတော်လန်တိုက်ခိုက်နေတယ်လို့နိုင်ငံတကာမျက်နှာစာမှာလည်းနိုင်ငံရေးအရပူးပေါင်းကဆရာနာရှင်အမြင့်ပြအောင်ဤမျိုးစုံနဲ့တော်လန်တိုက်ခိုက်နေကြပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်